အဲတရုတ်ဆောင်ချက်ဆိုရင်အဲ့လိုမျိုးချစ်ခန်းစိတ်ခံလေးပါလာတယ်အဲ့လိုမျိုးကြောင့်မျိုးတို့ကလည်းရည်စားထားမှုနဲ့သူမဟုတ်ဘူးဆိုတော့လေအဲ့လိုမျိုးအញ្ញံစိတ်လှုပ်ရှားတယ်အဲ့လိုအိတ်ပိုင်းကြတော့ကိုကိုရန်ကလည်းလက်တွေ့မရှိတော့မျိုးစကားလေးကြီးပြီးတော့ကိုကြိုက်တဲ့အဲဟာလေးကိုနော်ကိုကြိုက်တဲ့စကားလေးကိုကြီးပြီးတော့တင်ယူဖြစ်တယ်ရှိအဲဒါတော့ကျွန်တော်ကအများကြီး review site တယ်ဘာလို့လဲဆိုတော့ fashion ကလူကြီးအကိုအများကြီးပြောင်းလဲစေရပေါ့နော်အခုကျွန်တော်ဆိုရင် designer ကြီးတဲမှာဆိုရင်အခုနောက်တိုင်းမှဆိုရင် evening dress ဆိုရင်ကိုစောသာချုပ်တဲ့ design လေးတွေကိုအញ្ញံသဘောကျတယ်အဲအရင်2010ပွဲဝင်ပါလေပေါ့နော်အဲတခါရှောင်းပါလေအပြာရောင်လေး evening dress လေးဆိုတော့အញ្ញံလှတယ်ပရိသတ်တွေလည်းသဘောကျကြတယ်ပေါ့နော်ပရိသတ်တွေဆိုတော့မှတ်တာမှမဖြစ်ဘူးပြောင်းလဲသွားအဲ့လိုမျိုးအပြိုကြီးတယောက်လို့ပေါ့နော်ပြောင်းလဲတော့မှတ်မိကြအောင်အဲ့လိုမြန်မာဝတ်စုံကြီးဆိုရင်အဲဆရာမျိုးမင်းဆိုးရဲ့အဲ့လိုမျိုးအရှင်မျိုး collection ကအင်ဂျီလေးကိုသဘောကျရပါတော့အင်ဂျီလေးကပိုလုံးလေးလည်းပေါ်တယ်အပြာရောင်လေးပေါ့နော်အဲအញ្ញံလေးလည်းလှပါတယ်ဟုတ်ဒါဆိုကျွန်တော်တို့ဒီရပိုင်းဆိုရိုက်ကူးရည်နေပေါ့နော်ဒီတရက်တောင်အဲ့ဟာပွဲရှိလေးရှိလို့ကျွန်တော်ခွင့်လေးပေးပါပေါ့နော်ဒီတရက်လေးရောနောက်ရက်ရွှေ့ပေးပါမယ်ဆိုပြီးခွင့်တင်ထားအဲဒါမျိုးအဲ့လိုမျိုးဒီဇလန်းတွဲကြတော့ तू ကအဲ့လိုမျိုးတမုန်ဒီပိုင်းလည်းပေးမရဘူးပြောရတာအစားပိတ်ထားရဲဆိုတော့ကျွန်တော်ဒီရပိုင်းကြတော့ဇလန်းတွဲလေးရိုက်နေတယ်ပြီးလို့ရှိရင် MRT 4လည်းဝင်နေရရပေါ့နော်ပြီးလို့ရှိရင်ကြောင်ညာလေးလည်းရိုက်ထားရဲအခုကျွန်တော်တို့ထားရဲကြောင်ညာဆိုရင်ဒါလွှင့်မှုမကြတော့ဘူးเนาะဘုတ်ကြီးပါလေထောက်มาဆိုတော့မင်းတို့မြင်ရတော့မှာပါခဏလေးပဲစောက်ပြီးကြပါလေပြောချင်ပါ誒အခုမင်းတို့ကငငယ်ရဆိုရင်誒ကလေးတယောက်ဆောင်နေနေရိုက်တယ်ပေါ့เนาะအခုကြတော့မင်းတို့ character လေးကြတော့ဆေကျော်သက်誒ဆေကျော်သက်လေးပေါ့เนาะအဲ့လိုမျိုးကလေးငယ်ဘဝမဟုတ်တော့ဘူးပေါ့เนาะငယ်ဘဝ誒အဲ့လိုမင်းသမီးရဲ့ငယ်ဘဝလည်းမဟုတ်တော့အဲ့လိုမျိုးမင်းသမီးကဲ誒ဘေးကအလိုတငယ်ချင်းလိုမျိုးအဲ့လိုမျိုးပေါ့เนาะမင်းတို့ကြတော့မင်းသမီးတငယ်ချင်းလည်းအញ្ញိုင်းလို့လို့မရဘူးငယ်သေးရလည်းပါတယ်မင်းသမီးလည်းတက်လို့လို့ရရဲ့အရွယ်လည်းမဟုတ်ဘူးပေါ့เนาะအဲ့တော့မင်းတို့က誒ဒီရုပ်ရှင်တစ်ခုမှ scroll ပြီးနိုင်တဲ့ဘက်ကနေပြီးတော့ဆေကျော်သက်အနေနဲ့ပါဝင်ထားပါတယ်တော်ညာလေးဆိုမှလည်း誒မင်းတို့စပင်းရှိရဲပေါ့နော်စပင်းရှိရဲဆိုတော့အဲခေါင်းချိုရဲ့ညလေးမှလည်းပါဝင်ထားပါတယ်လို့ပြောချင်ပါတယ်အခက်ခဲရောအများကြီးပဲတော့တချို့ဆိုရင်ငယ်ဘဝလာကန်းနေတဲ့သူရှိရဲပေါ့နော်လာကန်းနေတဲ့လူရှိရောအဲမင်းတို့ကအဲ့လိုမျိုးငယ်ဘဝဆိုရင်မရိုက်တော့လို့ပဲဆုံးဖြတ်ထားလိုက်တယ်ဘာလို့လဲဆိုတော့ကိုယ်ရွယ်ရလဲငယ်ဘဝကြီးအញ្ញံလူကောင်းကြီးလည်းကြီးနေပြီပေါ့နော်ငယ်ဘဝလို့လဲဆိုလဲအဆင်မပြေဘူးအဲ့တော့မရိုက်တော့လို့ပဲဆုံးဖြတ်ထားတယ်အဲ့လိုလူငယ် character လေးဘက်ကိုပဲပြောင်းလဲပြီးတော့ရိုက်နေတယ်အဲအများကြီးပြောင်းလဲပြီးအများကြီးလည်းစူးစမ်းရဲပေါ့နော်အဲ့လိုတရုတ်ဆောင်ချက်ဒီဘာကြီးအစအကုန်လုံးချိန်ပြလိုက်ရရဲ့ရှိရဲပြောစပင်းစတိုင်ညောအကုန်လုံးအဝတ်စားရည်အစပေါ့နော်အဲငငယ်ရရိုက်လို့ရှင့်လို့ခေါင်းဝင်လေးဝတ်ပြီးရိုက်တယ်အခုကြီးလာတော့ချမိန်နေပါရည်နဲ့ပေါ့နော်အကုန်လုံးချင်းပြလိုက်ရရရှိပါရဲ့ဟုတ်အဲဒါကအញ្ញမ်းရင်ခုန်နေအဲဘာဖြစ်လဲဆိုတော့အဲတရုတ်ဆောင်ချက်ဆိုရင်အဲ့လိုမျိုးချစ်ခန်းစိတ်ခန်းလေးပါလာတယ်အဲ့လိုမျိုးကြောင့်မျိုးတို့ကလည်းရည်စားထားမှုနဲ့သူမဟုတ်ဘူးဆိုတော့လေအဲ့လိုမျိုးအញ្ញမ်းစိတ်လှုပ်ရှားတယ်အဲ့လိုအိတ်ပိုင်းကြတော့ကိုကိုရန်ကလည်းလက်တွေ့မရှိတော့မျိုးစကားလေးကြီးပြီးတော့ကိုကြိုက်တဲ့အဲဟာလေးကိုပေါ့နော်ကိုကြိုက်တဲ့စကားလေးကိုကြီးပြီးတော့တင်ယူဖြစ်တယ်အဲအများကြီးပြောင်းလဲပြိတ္တတွေချပြရပေါ့နော်အဓိကမင်းတို့ကဒီအရွယ်မရိုက်လို့ရှင့်အဲပြိတ္တတွေချာမှာပြတ်တောက်သွားလိမ့်မယ်ဒါဆိုရင်မင်းတို့ကိုပြေအောင်ဆိုနှစ်တက်လောက်ပြိတ္တတွေရှီကပျောက်သွားရယ်ကွာအဲ့လိုတခုခုလိုကြီးကြီးကြီးကောင်ကြီးမိုင်းနဲ့ပြန်ပေါ်လာပြိတ္တတွေတချို့တော့မမှတ်မိဘူးဟောဒါပြားရင်ထက်ကောင်မလေးရောဟုတ်ရလားအဲချောလာရယ်ပေါ့နော်အဲ့လိုမျိုးလေးပြောကြရယ်အဲကြောင့်ပြိတ္တတွေเนี่ยလည်းအဆက်တည်းမပြတ်ချင်ဘူးအဲ့ဒါကြောင့်မလို့မင်းတို့ရိုက်နေရပါရှင့်ဟုတ်ဒါကြောင့်သီယိုဆောင်မှုကြောင့်ဆိတ်လို့ရှာရပါဘောနော်ဟုတ်လဲဆိုတော့ကိုကအဲ့လိုမျိုးအဲတချို့ဆိုရင်ရည်သားရေးပိုင်ဖတ်လို့ရှင့်ရှက်တဲ့ခန်းနေပါရှင့်ကိုကိုရန်ကလည်းအဲ့လိုမျိုးအဲတိတ်မရှက်တတ်ဘူးပေါ့နော်ပြောလို့ရတယ်အဲဘာလို့လဲဆိုတော့ကိုလည်းရည်စားထားမှုမှမဟုတ်ဘူးလို့လက်ကင်တဲ့ခါကျရင်အဲချစ်သူရေဆိုတော့လိုမျိုးကြစ်ကြစ်တနာကင်ကြရဲကွာကိုရောက်ဒီတိုင်းတည်ရမလားတငယ်ချင်းတို့ကင်ကင်ပဲအဲလိုမျိုးနေရဆိုတော့လေအဲလိုမျိုးဒီပိုင်းနေကြတော့လေအများကြီးလေးလာရရည်စားဥမာအဲကိုရည်စားတော့ပြောရင်တော့လုံးဝစကားလေးကိုချိုးနေအောင်ပြောရတာလေအဲလိုတငယ်ချင်းနေနဲ့ပြောလို့ပြောလို့မရအောင်လိုမျိုးအများကြီးတူးပေါ့နော်ဒီအခန်းနေရလေအဲကိုအသက်ကြီးလာရလေအများလေးလာရမယ့်ပိုင်းလေးထဲမှာပါရဲပေါ့နော်ဟုတ်အဲမင်းတို့ကဒီပိုင်းကိုမစင်စားထားဘူးပြောလို့ရရဲပေါ့နော်ဘာဖြစ်လို့လဲဆိုတော့မင်းတို့အဓိကပိတ်သက်တွေကိုအောင်မြင်အောင်လုပ်ချင်တယ်။ဒီကမင်းတို့အင်တာဗျူးတိုင်းလိုဖြစ်မိပါရဲ့။မင်းတို့တရုတ်ဆောင်ရအောင်အញ្ញံဝတ္တနာပါရဲ့။ငငယ်လေးထက်ဝတ္တနာရဲ့အတွက်ဒီပိုင်းမှာအောင်မြင်အောင်လုပ်ချင်တယ်ပေါ့နော်။အဲပိတ်သက်တွေကိုကိုလုံးနိုင်နေဟာကိုချပြချင်တယ်။အဲ့လိုရည်စားထားနေရမယ့်အစားပေါ့။အဲ့အချိန်တွေကိုကိုယ့်အောင်အဲစကားလေးကြည့်ပြီးလေးလာလို့ရှိရင်ကိုကိုတက်ပို့ပြီးအကျိုးရှိမှလို့လည်းထင်မိပါရဲ့ပေါ့နော်။ဒီကမင်းတို့လည်းငယ်သေးအဲ့အရာတိတ်မလိုအပ်သေးဘူးပဲနော်။အဲ့တကြောင့်မလို့အဲ့အရာတိတ်မစင်းထားမိပါအောင်ရှင်ဟုတ်။အဲလာလို့ကျေးဇူးတင်ပါရဲ့။တို့အဲ့ချစ်တဲ့အကြည့်လေးနဲ့ကြည့်ပေးကြပါပေါ့နော်။တို့ရေကြတော့လည်းအဲ့လိုမျိုးငယ်ရုံမပြောက်ဘူးငယ်လေးတိုင်းပဲဆိုလည်းပြောပြကြအဲ့လိုမျိုး
ချစ်တဲ့သူကြီးကြတော့ချစ်တဲ့မျက်စိလေးနဲ့ကြည့်ပြီးတော့ပြောရဲပေါ့နော်တချို့ကြတော့လည်းမင်းတို့အသားညူရလို့ပြောတာဖြစ်ဖြစ်အသားဖြူရလို့ပြောတချို့ကြတော့လည်းဖြူရလို့ပြောတချို့ကြတော့လည်းညူရလို့အမျိုးမျိုးချစ်တဲ့မျက်စိနဲ့ကြည့်ပြီးလို့ရှိရင်လှတာပဲတချို့ကြောင့်မင်းတို့အဆွဲကိုမကြိုက်ဘူးပေါ့နော်တချို့ကြတော့လည်းပရိသတ်တွေကဒီအဆွဲလေးကိုမှချစ်ကြရရှိရအဲ့လိုမျိုးအားလုံးကဟိုကိုယ့်နှချောင်းညီအောင်ညီအောင်မှမဟုတ်တာသူတို့လည်းအမြင်လည်းမတူဘူးပေါ့နော်ချစ်တဲ့သူကြီးကြတော့ချစ်ပြီးရဲမချစ်တဲ့သူကြီးကြတော့လည်းမချစ်ဘူးပေါ့နော်အဲ့လိုမျိုးအဲအကြောင်းကိုချစ်ပြီးချစ်တဲ့မျက်စိနဲ့ကြည့်ပြီးရဲပရိသတ်တူတယောက်ချင်းစီကျေးဇူးတင်ပါတယ်လို့ပဲပြောချင်ပါတယ်အသက်က15ပါ15ဆိုရင်တော့မထင်ရဘူးပေါ့နော်အတိကကျွန်တို့ကကြောင်းလဲလိုက်တာလည်းပါတယ်အတိကကျွန်တို့73လောက်ထည့်ရပါတော့73လောက်ထည့်ရကျွန်တို့ဟိုအကိုဆိုလည်းအရက်ရှိရင်ကျွန်တို့လည်းအရက်ရှိတော့73လောက်ထည့်ရအဲလိုကက်ဆင်းနေပါရေးသွားလို့ရှိရင်ခလေးတိုးဆောင်ဘတ်ဆိုပြီးကျွန်တို့ကိုအဲလိုမျိုးတိတ်လက်မခံချင်ကြပါဘူးလို့ဆိုကိုလည်းအရက်ကြီးရှိနေရအောင်အဲမင်းသမီးနဲ့တောင်ရတူဖြစ်ချင်နေရကိုရွယ်အဲ့တော့အဲကိုကအဲလို73လောက်ထည့်ကလူကြီးဘက်ကိုချိန်ပလိုက်လူငယ်ဘက်ပေါ့နော်လူငယ်ဘက်ကိုချိန်ထလိုက်တယ်ဒါပေမဲ့အဲကျွန်တို့မျက်နှာလေးကျတော့အဲလိုခလေးဆန်ပြီးတော့အပြစ်ကင်းတဲ့မျက်နှာလေးဖြစ်နေရတဲ့အတွက်ကြောင့်မျိုးတချို့နေရရင်တော့အညာပေါ့နော်မျိုးကောင်လိုမျိုးသဖင်ကိုနှစ်ခွစီးလိုက်လို့ရှိရင်လည်းခလေးလေးဖြစ်သွားပြန်ရောအဲလိုသဖင်ကိုဖားရလေးချအဲလိုအခုလိုမျိုးမိတ်ကပ်လေးပါပြင်ထားလို့ရှိရင်တော့အပြိုပေါက်လေးအရွယ်လိုဖြစ်သွားပါရှင့်ဟုတ်အဲ20လောက်ဆိုရင်တော့အဲအဆင်ပြေလောက်ပြီလို့ထင်ပါတယ်18 20ဘာလို့လဲဆိုတော့အဲသူများတိုင်းတိုင်းနေမှာဆိုရင်15နှစ်ဆိုရင်အဲလိုမျိုးမင်းသမီးလုံးနေရဲ့တိုးဆောင်လေးလည်းရှိရဲ့သူတို့ဆိုလည်းအញ្ញအကြရဲ့ပေါ့နော်သူတို့ဆိုလည်းခလေးတိုးဆောင်လေးရာလေးတက်လာတာမြန်မာနိုင်ငံမှာ15နှစ်ဆိုရင်မင်းသမီးပေါ့နော်မင်းသားနဲ့တွေ့ရိုက်နေပြီအဲ့လိုဇာတ်လမ်းလေးကြီးလည်းအញ្ញပောက်တယ်ကိုလည်းကြည့်ဖြစ်တယ်ပေါ့နော်အញ្ញသဘောကျရဲ့အဲ့လိုကိုလည်းစူးစမ်းရမယ်ပေါ့အဓိကကိုကချပြရမှာလေပိတ်သက်တီစီကိုကိုကလုံနိုင်တယ်ကိုလည်းမင်းသမီးတယောက်လိုမျိုးကောင်းကောင်းတိုးဆောင်နိုင်တယ်ဘာလို့လဲကျွန်တော်ကလိုအပ်ချက်တွေအများကြီးရှိသေးရဲ့ဘာလို့လဲဆိုတော့တနည်းနည်းနည်းလောက်ကိုဗစ်မှာနားလိုက်ရတဲ့အတွက်အဲတိုးဆောင်မှုနဲ့လည်းကင်းဝေးသွားတယ်ပြန်ရိုက်တဲ့ချိန်ကလုံကအလွယ်လွယ်ချွတ်ချွတ်ဖြစ်ခဲ့ပေါ့နော်ဟိုကြောင့်လည်းငိုခန်းဆိုလည်းငိုခန်းဒါရီဒါရီရဲ့ချီချူးမှုရအောင်စူးစမ်းပြီးတရုတ်ဆောင်နေပါရဲ့လို့ဟုတ်အဲဒါတော့မစိစားရဘူးပေါ့နော်ဒီကကိုအမြင်ပေါ်မှာလဲမူတည်ရဲ့အဲကိုကဒီကအောင်မြောင်ပဲလို့ရှိပါအဲ့လိုဟုတ်အဲမင်းတို့ကိုဟိုပြားရရင်ဟိုးငညက်လေးထည့်ရပါတော့ဆပီးအားပေးလာဟဲ့အခုတယောက်ချင်းစီကိုကျေးဇူးတင်ပါအဲအခုဆိုမင်းတို့ကိုချစ်တဲ့မျက်စိလေးနဲ့ကြည်ပေးရတဲ့အတွက်လည်းကျေးဇူးတင်ပါအဲမင်းတို့ကပရိသတ်တွေသဘောကျအောင်ဒီဆက်ပုံပြီးစူးစမ်းသွားအောင်ပါပေါ့နော်အခုဆိုလည်းအဲပရိသတ်တွေသဘောကျမဲ့ပုံစံဖြစ်အောင်လို့ဒီ round လေးကိုရှောက်ဖြစ်တဲ့အဲအဓိကအမှုပညာရေးအများကြီးလည်းရှာပြအောင်ပါဘာလို့အဲကြောင့်မို့မင်းတို့ကိုဆက်လက်ဆောက်ကြည့်ပြီးတော့အားပေးပါလို့ပြောချင်ပါအဲအားပေးကြရတဲ့အခုတယောက်ချင်းစီကိုကျေးဇူးတင်ပါရှင့်ဆာ